အားလုံးပဲမင်္ဂလာပါခင်ဗျာ။စောက်လေးမြတ်ရဲ့အတန် channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့မှတော့စာရေးဆရာမောင်မန်းညိုချောင်းရဲ့ကြောက်မက်ဖွေအောင်ပရာလောကဇလံကောင်းလေးရဲ့ဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဇလံလေးရဲ့နာမည်ကတော့တင်းချိုင်းစီရက်ကတရေမာ။ဟုတ်ကဲ့။ဇလံလေးကဒီလိုပါ။အိမ်မဲကြီးကဘေးရင်ဆရာရန်ကုန်မင်းတလေးလမ်းမကြီးအတိုင်းဆက်ထွက်လာကြတယ်။နမတော်စီးပြီးတော့ရပေးဆိုင်ပန်းရှင်ညှုံလိုက်တဲ့အတိုင်းမြောင်းချိုတရားတစ်ခုကိုတွေ့ပါတယ်။မြောင်းကစေရီမြောင်းမယ်ရီယာရီကိုစေရီလွတ်ပြီးဖို့အခိုင်အမာတိဆောက်ထားတယ်။ကွန်ကရီမြောင်းဒီတော့မှသူတို့အမြင်လမ်းမကြီးပေါ်ကနေဘေးဘက်ကိုဖယ်ဆင်းလိုက်တယ်။ဖြောင်းထင်းနေတဲ့မြောင်းပေါင်ပြီးမှမြင်းနိုင်တဲ့ချောင်းလိုရှင်သွားနေတဲ့မြေသားလမ်းတစ်လမ်းရှိနေပါတယ်။ဟုတ်တယ်ဟုတ်တယ်အကိုဒီလမ်းကဘေးဆရာကြီးနေတဲ့ရွာကိုသွားတယ်လေမြောင်းမောင်ပြီးကလမ်းအတိုင်းတည့်တည့်သွားရတာရွာဝင်ဝင်ချင်းလမ်းထိပ်နဲ့အိမ်ကျော်ကခြံအောင်ဘေးဆရာကြီးရဲ့ခြံပဲတစ်ခေါက်ရောက်ဘူးလေမိမိကရေမြောင်းပေါင်နဲ့လမ်းကိုမြင်မှတတိပြင်ရပြီးပြောပါတယ်သူတို့ဆိုင်ကနေစီရှေမီကြီးတွေအားကိုပြီးမြောင်းမောင်ဘေးလမ်းအတိုင်းဆက်လိုက်လာခဲ့ကြပါတယ်တနားလောက်ဝင်လိုက်ရပါတယ်လမ်းအဆုံးမှာရွာတရွာကိုတွေ့တယ်။ဆိုင်ကအရှင်လျှော့ခြံတွေကြည့်စည်းလာတယ်။ဒီခြံမဲ့အကိုမိမိပြောတဲ့ခြံရှိမှဆိုင်ကတွေရက်လိုက်ကြတယ်။24နာရီလာကျင်တဲ့အချိန်လားအစဉ်သိမဲဆိုရဲစကားအတိုင်းပါပဲ။ည12နာရီလောက်ဖြစ်နေပြီမဲ့ခြံကပိတ်မထားပါဘူး။ဖွင့်ထားတော့မှခြံကြီးထဲမှာရေနံကြီးဝအောင်တုတ်ထားတဲ့နှစ်ထက်ပြင်းအောင်အိမ်မဲကြီးတစ်လုံးရှိနေပါတယ်။ခြံရှိဆိုင်ကရက်တာနဲ့ရက်ခပ်ပုပုလူတယောက်သူတို့စီရောက်လာတယ်ဆရာကြီးရှိလာဦးလေတမီးတို့ဘေးရင်မေးချင်လို့ပါမိမိကရောက်ဘူးသူပြီးပြီးနှုတ်သက်ရှာသက်ပြောလိုက်ပါတယ်အေးအေးဆရာကြီးရှိတယ်ကွယ်လာကြလာကြသူတွေအောင်နဲ့မချိုးလေးသုံးယောက်လားကျူတဲ့လူကြီးနဲ့လိုက်သွားပါတယ်မောင်မောင်ကတော့လိုက်မသွားတော့ပါဘူးငါမလိုက်တော့ဘူးသူတွေညီမြတ်မေးပြီးသားညီမြတ်ထွက်ခဲ့အချင်းကတအားလင့်နေပြီကွာမမသူတွေရောက်ကိုပြောလိုက်ပါတယ်ပြီးတော့ခြံရှိအုပ်ခုံပေါ်မှာထိုင်ဖုန်းကိုထုတ်ဂိမ်းဆော့နေလိုက်ပါတယ်ရွာလဲတန်းလုံးလမ်းမီးတောင်ကြီးရှိရာကြောင့်အလင်းရောင်ရနေပါတယ်ဒါပေမဲ့လမ်းမီးနဲ့ဝေးတဲ့ဖက်မှာတော့အမောင်ကနက်နက်ရှိုင်းရှိုင်းကြီးစိုးနေတော့ပါလေနိုင်ဝဲလောက်ကျတော့သူတွေရောက်ထွက်လာတယ်ကိုမောင်အိမ်ပေါ်လိုက်ခဲ့ဟိုဆရာကြီးကအခေါ်ခိုင်းလို့မမောင်စိတ်ပြက်လက်ပြက်နဲ့တက်ပြင်းတစ်ချက်မှုတ်ထလိုက်တယ်အချိန်ကကြီးနဲ့တကောင်ဖြစ်နေပြီဖေဖော်ဝါရီရဲ့အေးတက်ကလည်းအယိုးခတ်အောင်ပြင်းထန်နေပါတယ်နောက်ပြီးမရင်းကြီးရဲ့ဒေတာစိန်နေမြေစိန်လုံခြုံမှုမရှိဘူးလို့စိတ်ထဲမှာခံစားနေရတယ်ဒါကြောင့်ပြင်ချင်းနေတယ်သူတွေအောင်ထွက်လာလို့ပြီးပြီးပြင်ရတော့မယ်ထင်ပေမဲ့အခုတော့မဟုတ်ပြန်ပါဘူးဘေးရင်ဆရာကသူ့ကိုခေါ်နေတယ်တဲ့ဘေးရင်နဲ့နှက်တင်နဲ့ပတ်သက်ရင်မောင်မောင်ကစိတ်မဝင်စားဘူးစိတ်မဝင်စားပြီးမဲ့မယုံဘူးတော့မဟုတ်ပါဘူးအေးယုံနေလဲမဟုတ်ပြန်ပါဘူးသူ့ဘာသာရှိခြင်းရှိမယ်ရှိခြင်းမှလည်းရှိမယ်ဘလို့ပဲဖြစ်ဖြစ်ယုံယုံမယုံယုံမစော်ကားဘူးမပုတ်ခတ်ဘူးကို့ဘာသာနေမဲဆိုရယ်စိတ်မျိုးရှိပါတယ်ဒီစိတ်ကြောင့်ဘယ်ရင်ဆရာစီကိုသူ့လိုက်မသွားခဲ့တာခုလိုခေါ်ခိုင်းလိုက်တယ်ဆိုတော့လေမကောင်းပါဘူးလေဆိုပြီးမောင်မောင်လိုက်သွားခဲ့ပါတယ်နှစ်ဆောင်မြိုင်ပြင်းအောင်အိမ်မဲကြီးရဲ့အောက်ထက်ဟောကန်းထဲမှာဆရာကြီးကိုတွေ့ရတယ်မင်းတို့ငါရောက်စလုံးနဲ့ပတ်သက်ပြီးအန်နီရဲ့တစုံတရာကြောက်ရွံ့လိမ့်မယ်လို့ဆရာမြင်နေတယ်မင်းအနေနဲ့လည်းအပြေမှာအန်နီရရှိတယ်ဒါကြောင့်ငါအကိုခိုင်းလိုက်တာအမှန်တမ်းဝင်ခင်ရရင်နက်ဂရော်ရီဘေးရင်ဆရာကြီးရဲ့လေးတံကိုမောင်မောင်တိတ်မကြိုက်ဘူးသူတို့ပဲအတက်သူတို့ပဲအသည့်သူတို့ပဲအတော်သူတို့ပဲနားလေသူ့လိုလိုစပူမှမရှိဘူးဆိုတဲ့အတန်တွေနဲ့အပေါ်စီးကနေပြောတတ်ကြတယ်ခုလည်းဒီလိုပဲတုံတန်လိုသွေးပြက်သွားနိုင်တဲ့စကယ်လုံးနေနဲ့မမောင်ကိုပြောနေပါတယ်အန်နီတဲ့စုံတရားကြောက်ရွံ့လိမ့်မယ်တဲ့သူကဘလောက်တကိုးရှိလို့သိနေတာလဲဘေးရင်ဆရာမဟုတ်ရလားမောဆရာကြီးလားမိမိဒေတာမဟုတ်တဲ့အချားတစ်ပါးရွာမှာညီနဲ့တကောင်မောင်နေမင်းမမရောက်နေသူတွေကိုအန်နီရကြောက်ရွံ့မယ်လို့ပြောတာချိန်ချောက်တာပဲမအီမသာအထွေးတွေကြောင့်မမောင်စိတ်ကတိကဖြစ်သွားပါတယ်ဒါကြောင့်မင်းတို့အားလုံးမပြောင်းချောင်းနေတော့
ဒီမှာပဲညာအိတ်ကြဘာမှမဖြစ်စရာဘူးငါတောင်းရင်ရှိတယ်မင်းနဲ့ကြမှာထပြန်ချဖို့ဆရာကြီးကထပ်ပြောပါတယ်မမသူတွေအောင်ကိုကြည့်လိုက်တယ်သူတွေအောင်ကလည်းမမကိုကြည့်နေပါတယ်ကောင်မလေးတွေကတော့မမကိုတလဲသူတွေအောင်ကိုတလဲကြည့်နေကြတယ်မမသူတွေအောင်ကိုမတိမတာခေါင်းရင်းပြတယ်သူတွေအောင်ကလည်းသူ့ကိုခေါင်းညိတ်ပြပါတယ်ကောင်မလေးတွေရဲ့အမူအရာကလည်းဒါပဲဖြစ်ဖြစ်မင်းလေးအရောက်ပြန်မယ်ဒီမှာညာမအိတ်ချင်ဘူးဆိုတော့အမူအရာရှိပါတယ်ကောင်မလေးတွေမပြောနဲ့မမောင်တော်ဒီအိမ်ကြီးမှာခဏနေရတာကိုစိတ်ထဲကတယိုးတီဖြစ်မိပါတယ်ကြည့်လေလျှက်စီမီရှိပြီမဲ့တဲ့အိမ်လုံးလင်းလင်းချင်းချင်းရှိအောင်ထုံးမထားဘူးဟောခဲနေမှာမသေးမခွေမှုန်ကြီးဝိုးတော်မြင်ရုံမိနစ်တစ်ဝက်ပဲထုံးထားပါတယ်ဘင်းဆရာကြီးရဲ့နောက်ကျောဘက်မှာလဲဘာမှမသိတဲ့အယုတ်တွေခြားထားတယ်အယုတ်တွေကမြင်းနေတွေ့နေကြနဲ့ယုံမျိုးမဟုတ်ပါဘူးအမြင့်တပေလောက်ရှိတဲ့လူအယုတ်တွေအချို့အယုတ်တွေကခေါင်းပြက်တွေဟောကန်းနဲ့ဝင်လိုက်တာနဲ့တာမဲလူတယောက်ကိုလက်ပြငေတော့ခြောက်ကြစိတ်ဝင်လာတမင်ဖန်တီးထားတဲ့ရိုက်ချက်တွေငါအလုပ်တွေရှိသေးတယ်ကွာညာအိတ်လို့မဖြစ်ဘူးမောင်မောင်သူတွေအောင်ကိုပြောတယ်ဟုတ်တယ်ကျွန်တော်လည်းပြန်မယ်တမီးတို့လည်းပြန်ချင်တယ်အားလုံးကပြန်မဲပြန်ချင်ကြတယ်ဒါကြောင့်မောင်မောင်ကပဲကြည်ကောင်းအောင်ပြောလိုက်ပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးဒါပေမဲ့နောက်ပိုင်းမှာကလည်းအလုပ်တွေတန်လဲနေမှုမအိတ်တော့ပါဘူးခင်ဗျာကျွန်တော်တို့ပြန်လိုက်ပါဦးမယ်ပြန်ချင်လဲပြန်ကြပါကွာငါကတခုခုဖြစ်မှစိုးလို့ပြောတာမင်းတို့အပေါ်အန်ဒီအကြောက်ပါဘူးငါကြိုတင်မြင်နေတယ်တားလို့မြင်ရတော့လေမတက်နိုင်ဘူးတတိထားပြီးပြန်ကြပါကွာဆရာကြီးကအဆုံးစကားပြောတယ်မောင်မောင်တို့လည်းနှုတ်ဆက်ပြီးပြန်ခဲ့ကြတယ်အပြင်မှာတော့မောင်မင်းနေတော့ခိုက်ခိုက်တော့ချမ်းနေတော့မှာဘယ်လိုပဲဖြစ်ဖြစ်ရွံ့စိတ်ကြောက်စိတ်တွေဖြစ်အောင်မိပြငေအောင်ဖန်ဆားနေတယ်ဒီအိမ်မဲကြီးကထွက်လာရတော့ကိုပဲငပုတ်လက်ကလွတ်သွားတဲ့နာမင်းကြီးလိုအောင်လဲမော်ဆီယာလက်ကလုံးမြောက်ခဲ့ရတယ်လို့မောင်မောင်ဝမ်းသာနေပါတယ်တခုတော့ရှိတယ်အန်နီရဲ့ကြောက်လိမ့်မယ်လို့တိတိကျကျကြီးပြောလိုက်ချင်းဘေရင်ဆီယာကြီးရဲ့အတန်နဲ့အရင်အန်နီများတယ်ဒီညဒီရွာကိုမတော်တည်ဘူးလို့မျက်လုံးပြူမျက်စံပြူတားမိခဲ့တယ်မပိဆိုင်ပိုင်ရှင်ရဲ့အတန်တွေကမောင်မောင်နားတယ်တလဲစီဝင်းလာနေပါတယ်ကြောက်စရာအရင်မဲကြီးကိုလွမ်းမှုနေပါတယ်ဒါဘာစကားတွေလဲဘာလို့ပြောကြရလဲဒီလက်ခီးမှာအနေရပြုတ်နိုင်တဲ့ဒေဆုံတစ်ခုရှိအောင်အတိအချာတည်နေကြရလားအဲ့ဒီဒေဆုံတစ်ခုဆိုတာကရောဘာလဲလူစိုးတခိုးတွေလားဒါမှမဟုတ်နာနာဘောကတစေတရေလားအထွေမျိုးစုံကသူ့နောက်ကိုကန်ကြီးလိုက်ပါလာကြပါတယ်အမှန်တော့သူတို့သွားမယ်လဲမှာတေးရဲ၆တဲ့လို့အလွန်နာမည်ကြီးတဲ့တင်ကြိုင်ကုန်တစ်ခုရှိပါတယ်နေကင်းကြောင့်တော့၆တဲ့လို့တင်ကြိုင်ကုန်အနည်းကိုဘသူမှအဖို့မပါပဲမတော်ရေးကြောက်ဒီတင်ကြိုင်ကုန်းရဲ့တရေအလွန်၆တဲဆိုရဲ့တရင်ကရွာကြီးချုပ်ဆက်မှာတရင်ကြီးနေပါတယ်လူပြောသူပြောများနေပါတယ်ဒီတရင်နေကြောက်ဒီလန်ခီးကိုမတော်ဘူးလဘေးဆိုင်ပန်းရှင်ကရောဘေးဆရာကြီးကပါတာမြင့်ကြတာပါဒီအကြောင်းကိုလူစိမ့်နေဖြစ်တဲ့မောင်မောင်တို့တစ်ခွေလုံးကမသိကြပါဘူးဒါကြောင့်လည်းမျက်ကင်းတစီမကြောက်အကြောင်းလည်းမရှိတွားနေကြတာဖြစ်ပါတယ်အဲ့ဒီတင်ကြိုင်ကုန်းကသူတို့တောင်းနေတယ်လမ်းဘေးမှာကက်ပြီးရှိနေပါတယ်အခုသူတို့ကိုစောင့်နေလေရဲ့ထူးခြားတဲ့အဖြစ်အပျက်မောင်မောင်တို့ဆိုင်ငယ်နေစေရှီမီကြီးတွေအားကိုပြီးအမောင်နဲ့တိုးဝင်ခဲ့ကြတယ်စူးပြီးလင်းထိန်နေတဲ့မီးရောင်ချောင်းလမ်းကိုကောင်းကောင်းမြင်ရတယ်လမ်းကဆေးရည်ပြီးကွန်ကရစ်မြောင်းဘေးမှာကက်လျက်အတိုင်းတပြောင်နေဖြစ်ပါတယ်မြေသားလမ်းပေမဲ့ကြောက်စီရဲ့တဲရောမြင်မှုလမ်းမျက်နှာပြင်မှားပါတယ်လမ်းပြမြောင်းငယ်တွေလူကူတရော်တွေမရှိရအထွက်လဲကောင်းမွန်ချုံမွေးတဲ့လမ်းလို့ဆိုနိုင်ပါတယ်လမ်းကောင်းပြီမဲ့ညာဖြစ်နေရရဲ့နေတို့ပြီးအရင်အေးရရဲ့ကြောင့်မောင်မောင်သူ့ဆိုင်ကိုရှေ့ကမဲမဲလေးပဲမောင်းလာပါတယ်လမ်းတနေရာရောက်တော့သူရင်ရောက်ဆိုင်ကအရှင်မြင်လိုက်ပြီးမောင်မောင်ဆိုင်ကိုကြော်တက်သွားတယ်မောင်မောင်လည်းသူ့ဆိုင်ကကြံမနေကြီးအောင်အရှင်ထက်မြင်တယ်ဝါးနေပြအကွာလောက်ကပဲခွာပြီးလိုက်ခဲ့ပါတယ်သူ့ဆိုင်ကရဲ့မီးအောင်အောင်မှာသူတွေရောက်ဆိုင်ကကကြက်တရိုင်းတစ်ခုလိုပြေးနေပါတယ်မိမိကဘေးတစောင်းထိုင်ပြီးသူတွေရောက်ခါကိုဖတ်ထားပါတယ်
သူမရဲ့ကိုလုံးလေးကိုသူရင်းအောင်ကြောမှာခဲနေွယ်ပြီးလိုက်လာပါတယ်။ဆိုင်ကယ်စီအုတ်ထုတ်အပြင်မှာဆန်တွေကအနောက်ဘက်ကိုတလွင်လွင်လွင့်နေကြတယ်။ရုပ်ရှင်ဗီဒီယိုတဲကမင်းသားနဲ့မင်းသမီးဆိုင်ကယ်စီးရတဲ့အတိုင်းပါပဲ။မမသူရင်းအောင်တို့နှစ်ယောက်ကိုချိန်ပြီးပြုံးလိုက်မိတယ်။ဒါပေမဲ့သူပြောတော့မဆုံးလိုက်ဘူး။ဟာအမလေးဗျာအမလေးသူရင်းအောင်ရဲ့ဆိုင်ကယ်တစ်စုံတစ်ခုကိုတိုက်မိလေးရဲ့အလင်းနဲ့တောင်းတို့ပြေးလာတဲ့မြင်းကိုရုတ်တရက်ဇက်ချူးစောင့်ဆွဲလိုက်တယ်လို့ဆိုင်ကယ်တုံကနေရဲ့လဲကြောင်မောင်းလာတဲ့အရှိန်နဲ့သူရင်းအောင်ရောသူ့ကောင်မလေးမိမိပါလေးထဲမြောက်တဲ့ဆိုင်ကယ်ရဲ့ရှေ့လမ်းပေါ်ပြစ်ကြတော့ဖြစ်တော့ကလေးရဲ့ပြစ်တဲ့လောက်ပဲကြာပါတယ်တခက်ခဏလေးပါမောင်းမမျက်စီထဲမှာတော့ဆိုင်ကယ်မိရောက်အောင်ကမြင်ကွင်းကိုရုတ်ရှင်အနေပြနေတယ်လို့ကွက်ကွက်ခွေခွေရှင်းရှင်းလင်းလင်းမြင်လိုက်ရပါတယ်မမောင်းဆိုင်ကယ်ကိုအမြင်ထိုးရပြီးသူရိအောင်တို့စီပြေးသွားတယ်ကောင်မလေးနှစ်ယောက်ကလည်းသူ့နှုတ်ကပြေးလိုက်လာကြတယ်သူတို့ကသူတို့တငယ်ချင်းမိမိကိုပြေးထူကြတယ်သူရိသူရိဘာဖြစ်သွားသေးလဲမမောင်းသူရိအောင်ကိုတွဲထွေစိုးရင်တချင်လေးလိုက်ပါတယ်သူရိအောင်တချွတ်ချွတ်စုပ်တဲ့ညီတော်ရင်နဲ့ထလာတယ်ပြီးတော့ဘာမှမပြောဘဲသူ့ဆိုင်ကလဲကြနေရစီပြေးသွားတယ်မမောင်းလည်းသူရိအောင်တော့ကလိုက်သွားခဲ့ပါတယ်လူဘယ်ရောက်သွားပြီလဲဘယ်ကလူလဲကွာသူရင်ရောက်ရင်အလဲတရားပြူတီပြူကြောင်အမူအရာကိုကြည့်ပြီးမောင်မောင်မေးလိုက်တယ်ကျွန်တော်တိုက်မိလိုက်တဲ့လူလေအသက်50လောက်မိမကြီးတယောက်ဗျာမောင်မောင်လန့်သွားတယ်ဟာမင်းအဲ့ဒီမိမကြီးကိုတိုက်မိရလားဟုတ်တယ်ကိုမောင်ကျွန်တော်လည်းဂယူးတစ်ဆိုင်ကြည့်ပြီးမောင်းလာပဲအနည်းရောက်တော့မှကတ်တွေးလိုက်တာဘလုံးမမရှောင်နိုင်တော့ဘူးဖြစ်သွားတယ်သူကလည်းဆိုင်ကယ်လောင်းနေတဲ့တီးတရက်နဲ့ရှေ့ကိုအတင်းပြတ်ဝင်တာကိုမောင်မောင်နဲ့သူရဲအောင်ဆိုင်ကယ်တိုက်မိတဲ့မိမကြီးကိုရှာကြတယ်ဒါပေမဲ့မတွေ့ဘူးရှေ့ကိုမရှိပါဘူးမင်းကဟုတ်ရောဟုတ်ရဲ့လားသူရဲမိမကြီးကိုတိုက်မိတာဆိုရင်ရှေ့ရမှာပေါ့ကွာသူရဲအောင်ခေါင်းကုပ်တယ်တိုက်မိရတော့အမှန်ပဲကိုမောင်ဒါကြောင့်ကျွန်တော်ဆိုင်ကယ်လဲတော့တာပေါ့ဗျာနှုတ်မဆိုဘာမှဖြစ်เสียအကြောင်းမရှိဘူး။လမ်းကဒီလောက်ကောင်းနေရဘူး။လမ်းကြီးကြုံတွေ့တဲ့အခြေအနေကစိတ်ရှုပ်ထွေးစရာကောင်းနေတယ်။သူရင်ကမဟုတ်တာကိုအဟုတ်လုပ်ပြီးပြောမယ့်လူစားမဟုတ်ပါဘူး။နောက်ပြီးသူရင်အောင်ရဲ့ဆိုင်ကရှေ့ဘင်းမူကျုံးလေးလုံးတွန့်ခွေသွားပါလေ။ဒီနေ့ထားကအချိန်နဲ့တခုခုကိုတိုင်ပြီးလို့ဒါမှမဟုတ်ဂျိုင်နဲ့ချင်းနဲ့ချလို့ဖြစ်တဲ့အနေထား။လမ်းပေါ်မှာကဖြောင်ဖြူးနေတယ်။ဘာချင်းဘာကြိုက်မှမရှိပါဘူး။ဒါကြောင့်တခုခုကိုတိုင်းပြီးလို့သာဆိုင်ကယ်ဘင်းခွေခောက်တော့တာလို့တွတ်ဆနိုင်ပါတယ်ခက်နေတာကလမ်းပေါ်မှာတိုက်စီယာရေးလို့ဘာမှမထွေးရပါဘူးသူရဲအောင်တိုင်းပြီးလိုက်တယ်ဆိုရင်မိမကြီးရောဘယ်ပြောက်သွားရလဲမောင်မောင်စိတ်ရှုပ်ရှုပ်နဲ့ခေါင်းကိုကုတ်လိုက်တယ်မင်းတို့အပေါ်အနေအကျောင်းအောင်ပါဘူးငါမြင်းနေတယ်ခင်ဗျားတို့မတော်တင်ဘူးအရင်အနေများတယ်ဗျမောင်မောင်နားလေးကိုဘေးရင်ဆရာကြီးရဲ့အတန်နဲ့မဘေးဆိုင်ပိုင်ရှင်ရဲ့အတန်တွေတိုးဝင်လာတယ်။ဖေယဖေယသူတို့ပြောတဲ့ဘေးအန္တရာယ်ကြီးဆိုတာဒါများလား။ကံကြီးလို့နည်းနည်းပေါ့ပေါ့ပုံယုံပဲ့ယုံလေးပဲဖြစ်လို့မမောင်ဖေယတားမိလိုက်ပါလေ။အန္တရာယ်ကဒလောင်းနဲ့ပြီးဆုံးသွားတာဟုတ်ချင်မှဟုတ်မယ်။အခုမှနီးတဲ့ပြုတ်ရတယ်ဖြစ်နိုင်နေဆိုတဲ့အတွေ့ကသူ့ခေါင်းထဲရောက်လာတယ်။ဘလို့အရက်ဒီတာမှန်မသိတဲ့ထူးကြတဲ့ဒီနေရာကအမြင်ခွာမှဖြစ်မယ်လို့လေဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့သူ့ရဲ့ဆုံးဖြတ်ချက်ကချက်ချင်းဆိုသလိုပျောက်ကွယ်သွားပါတယ်။သူရင်ရောက်ရဲ့ဆိုင်ကစီးမဖြစ်အောင်ပျက်စီးသွားတယ်။ဒုက္ခခံပြီးတွန်းသွားရင်ရပြီမယ်။ရောက်နေတဲ့နေရာကမန္တလေးနဲ့ဘလော့ဝေးတဲ့ဆိုတော့မခံမဲနိုင်တော့တဲ့အတွက်လက်လျှော့လိုက်ပါတယ်။ဘဝင်းချင်းကိုကြီးလိုက်တော့လေလောကတစ်ခွင်တစ်ပြင်လုံးပိမ့်ပိအောင်မှောင်မင်းနေပါတယ်။ရှင်နာမှာအိမ်လားစီးရလားမသိဘူးကော။တခုတွေ့ရဲ့သူရင်အောင်ကအိမ်လိုလိုအရာတကူကိုမောင်ကြီးမဲကြီးထဲမှာကောင်းငယ်အယောင်နဲ့တွေးလိုက်ပါတယ်။ဆိုင်ငယ်ကိုစီတွန့်ပြီးသူတို့အားလုံးအဲ့ဒီအဆောင်အုံစီကိုသွားကြတယ်။အနည်းရောက်မှတိုင်လုံးအကြီးကြီးတွေနဲ့စောက်ထားတယ်။အကာအရံလုံးဝမရှိတဲ့ပြေကင်းတုံမှုဇီယကြီးတဆောင်းဆိုအောင်တီးကြပါတယ်။ဆိုင်ငယ်တွေကိုအောက်မှာရက်ထားခဲ့ပြီးဇေယပေါ်တက်ခဲ့ကြတယ်။အရေးကြောင့်ရှိရင်ရှောင်းလို့တင်းလို့လွယ်အောင်အနောက်ဘက်အစုံမှာစုထိုင်လိုက်ကြတယ်။
ဘာမှမသိတဲ့ဒီညာကထွက်ခါဖို့နီးလန့်တစ်ခုပဲရှိပါရဲ့အင်းကိုဖုန်းဆက်ပြီးကားခေါ်တဲ့နီးလန့်မှာသူတွေရောက်ကားဖို့ကခေါ်လို့မဖြစ်ဘူးသူတွေရောက်မိမိနဲ့ရှောက်လိနေတာသူမင်းမတည်သွားမယ်တင်းမိုးမီလောင်မယ်ဒါကြောင့်မမတပည့်ကျော်ဝင်းကိုစီဖုန်းဆက်တယ်ဆက်တယ်မူအေရီယာပြင်ပါရောက်နေပါတယ်ကြည့်ပဲနောက်တစ်ချိန်ချက်ခေါ်တယ်ဆက်တယ်မူအေရီယာပြင်ပါပဲဒီကောင်ကဘယ်ကြောင့်သွားနေလို့ဖုန်းခေါ်မရလဲမမစိတ်ပြက်လက်ပြက်နဲ့ဖုန်းခေါ်တဲ့အလုပ်ကိုရပ်ပြလိုက်တယ်ဒီချိန်မှာပဲသူတို့တစ်ဖွဲ့လုံးတရေချောက်ခံလိုက်ရတာဖြစ်ပါတယ်ဇေယဘုံတရေမှတကောင်တက်လာတယ်သူတွေရောစလိတ်တောက်ချင်တယ်ပြောတာကိုကြားလို့နဲ့တွေ့ရဲ့ဇေယရဲ့တပတ်ဆုံးသွားထိုင်ပြီးမိတရေရဲ့နဲ့စလိတ်ဖွာပြတယ်ပြီးတော့ဇေယဘုံမှာခြေတံတစ်ချက်ချက်နဲ့လမ်းလျှောက်ပြတယ်နောက်တစ်ခါခြေတော်တုံးတုံးနဲ့စောင့်နေပြီးတောင်းချင်းပြပြနေကောင်မလေးတွေခမကြောက်ရှာလုံးလို့တဆက်ဆက်တုံးနေကြတယ်သူတို့မပြောနဲ့တတိကောင်းလာပါတယ်ဆိုတဲ့မောင်မောင်တို့ယောက်ျားချင်းမကြီးနှစ်ယောက်စလုံးတော်ကြက်သိန်းတစ်ဖက်ပြန်ထပြီးချွေးတွေရွှဲနေနေကြပါတယ်မဖြစ်ဘူးဒီနေရာမှာကြာကြာနေလို့မဖြစ်ဘူးညီမတွဲမှဖြစ်မယ်မောင်မောင်ဖုန်းထုတ်ပြီးဝင်းကိုစီဖုန်းထက်ခေါ်တယ်ဒီတခါတော့ဖုန်းလိုင်းဝင်သွားတယ်ဒါပေမဲ့တစ်ဖက်ကမကင်ဘူးမောင်မောင်နောက်တစ်ချိန်ထက်ခေါ်ပြန်တယ်ဖုန်းဝင်သွားတယ်တပတ်ကဝင်းကိုရဲ့အသွန်ထွက်လာခဲ့ပါတယ်ဆရာဆရာဘယ်ရောက်နေလဲဗျဖုန်းအဆက်အသွယ်မရလို့တပည့်အရန်စိတ်ဟေးကောင်တော့ငါပြောတာပဲတည်တည်ကြကြနားထောင်ဒီမှာတေးရှင်အရေးကြီးနေပါလေဆိုမှဒင်းကိုဟာလေကျော်ရှည်နေတယ်ဒါကြောင့်ဝင်းကိုစကားမဆုံးမီဟောက်လိုက်ရပါတယ်ပြီးတော့တင်းကိုအလုံသမားတွေလည်းကရသလောက်ခေါ်လာခဲ့ရင်းနဲ့အစားအသောက်တွေယူလာကားရဲ့စီအပြည့်ပြည့်ပြီးအပေါ်ယူလာခဲ့ခုချက်ချင်းထွက်ခဲ့အမြဲဆုံးရောက်အောင်လာမကြခဏဖုန်းဆက်စကားတွေကိုအရေးတကြီးမှာကြားတယ်လာရမယ့်အကြောင်းကိုပြောလိုက်ပါလေသူဖုန်းပြောနေတော့မှပဲကောင်မလေးတွေရဲ့ငဲတန်းပေါင်းစူးစူးဝါးဝါအလန်တကြားအော်တယ်ကိုကြားလိုက်ရတယ်ဆရာဆရာဘာဖြစ်တာလဲဆရာကောင်မလေးတွေအော်တယ်ကြားလိုက်ရတယ်ဝင်းကိုအော်မေးပါလေသူဆက်မပြောတော့ဘူးဖုန်းကိုပိတ်လိုက်ပါတယ်သူသိပါတယ်တလို့ဆိုရင်ဝင်းကိုတရားသူ့စီရအထက်အစိုးရကြီးစိုးရင်နေပြီပြရခက်နေတော့ပြီတင်းချမ်းစီရကြီးဟိုမဟိုမတရေကောင်မလေးအရန်ကိုကြောက်နေကြပြီစီရကြီးရဲ့အနောက်ဘက်ကိုလက်တွေထိုးပြီးပြပြီမယ်မကြည့်ရဲချောင်းခေါင်းတွေကတုံးရစလုံးငုံထားကြတယ်ဗစက်ကလည်းကြောက်တယ်ကြောက်တယ်နဲ့အော်သူကအော်တင်းဟင်းဟင်းနဲ့ငိုသူကငိုလို့မမောင်သူတို့ပြတဲ့ဘက်ကိုကြည့်လိုက်တယ်ဖြူဖြူကောင်းကြီးညအမောင်ထဲမှာလူပုံတရံဖြူဖြူကောင်းကြီးတကောင်ကိုထင်းထင်းရှားရှားတွေ့ရတယ်အဲ့ဒီဖြူဖြူကောင်းကြီးဟာချုံဘုံမဲမဲတွေချာမှာအငွေ့တွေလွင့်တယ်လို့လွင့်ပြီးသွားနေပါတယ်တော်တော်လဲလဲသွားပြီးတော့တခါနောက်ကျောင်းပြန်လှည့်လာတယ်ဖြူဖြူကောင်းကြီးလုံနေရကသူ့ကိုမမြင်မြင်အောင်ပြနေခြောက်လက်နေတဲ့သဘောလုံနေပါတယ်ဖြူဖြူတရေကောင်းကြီးဟာသူတို့ရှိရကတော့မလာပါဘူးမလဲမခင်ကပဲခေါတော့ခေါပြန်လမ်းလျှောက်ပြနေပါလေ။နောက်တစ်ခါထူကြတော့ကအပုံနဲ့ကြီး။အဲ့ဒီတေးကောင်ကြီးပေါ်လာတဲ့အချိန်ကစပြီးအပုံနဲ့ကြီးတခုမခက်မရက်နဲ့ဟောနန်းနေပါလေ။အပုံနဲ့ကအရန်အော်ကလီဆန်စရာကောင်းနေလူသေးကောင်ပုံနဲ့ကြီးပါ။မောင်မောင်တို့အားလုံးပြိုကျင်အန်ကျင်စိတ်ကိုမင်းအောင်ထားချရတယ်။အချိန်တွေကအရန်ဆိုးဝါးနေပြီဆိုတော့မောင်မောင်တတိထားမိလိုက်တယ်။ဖေဖော်ဝါရီဆောင်းရရဲ့တကောင်ရင်ညမှာဘာမှမသိတဲ့အရက်တီသားကစီရကြီးတစ်ခုပေါ့သူတို့ရောက်နေကြတယ်တွေးပြက်ခြောက်ကြားစရာကောင်းတရေခြောက်ခံနေရတယ်ဖြစ်နိုင်ဆိုးဝါးလာတဲ့ဒီနေရာကနေလို့ရကုန်သူထွက်ပြေးချင်နေပါတယ်အားလုံးအထက်စိုးရိမ်စိမ့်နေသူ့ရင်တစ်ခုလုံးပူလောင်နေရတယ်အဲ့ဒီအချိန်မှာသူ့ဖုန်းကတုံခါလာတယ်ရုတ်တရက်ဖုန်းမိလာရင်လည်းတော့မဆုလို့ဝင်းတုံးအတန်ကိုပိတ်ပြီးဖုန်းဗိုက်ဘရေးရှင်းတုံခေါင်းလှုပ်ထားတာဖြစ်ပါတယ်ဆရာကျွန်တော်တို့မြောင်းကျော်တရားနေရရောက်နေပြီဗျတပည့်ကျော်ဝင်းကိုရဲ့အတန်းကြောင့်မောင်မောင်ဝမ်းသာသွားတယ်အေးအေးလမ်းဘယ်ဘက်ကိုဖယ်ဆင်းလိုက်ကိုကလေးရေမြောင်းပေါင်းအကြိုင်အဖျောက်ဖောက်ထားတဲ့လမ်းကိုတွေးရလိမ့်မယ်အဲ့ဒီလမ်းအတိုင်းလာခဲလိုက်အမြင်လာခဲ့ကြဒီမှာအချင်းနေအရန်ဆုံးနေတယ်ဟေးမောင်မောင်ဖုန်းပိတ်လိုက်ပါလေနားချိုတဲ့ကမကြခင်ရောက်လာရမယ့်အကြောင်းပြောလိုက်ပါလေဇေယအနောက်ဘက်အမောင်ထဲမှာတော့
တဲကောင်ကြီးကခေါတော့ခေါပြန်သွားနေတော့မှာအော်ကလီဆန်မှုကောင်းတယ်လူသေးကောင်ပုံနဲ့ကြီးကလည်းထောက်တောင်ထနေတော့မှာပဲဘလို့ပဲဖြစ်ဖြစ်ကြောက်စိတ်လန်းစိတ်ကတော့အနေငယ်လျှောပါသွားတယ်မောင်မောင်တို့အားလုံးရန်သူနဲ့အသေးအတန်တိုက်ခိုက်နေရတော့မှာစစ်ကူတွေရောက်လာတဲ့အတန်ကြားတဲ့အထက်စစ်သားတွေလိုခံစားနေရပါတယ်မောင်မောင်တို့တဖွဲ့လုံးရဲ့အကြီးကကာလာမေဘက်ကအမောင်လေးကိုပဲကြည်နေကြတယ်ကားကိုစောင့်မြော်ရတဲ့အခိုက်တဲ့အချိန်လေးဟာသူတို့အတက်ကြာလုံးနေတယ်လို့ထင်ရပါတယ်။နိုင်ဝဲလောက်ကြတော့ကားမီးအောင်ကိုစမြင်နေရပြီ။မီးအောင်မြင်တာနဲ့သူကားဆိုတော့မောင်မောင်တီးလိုက်တယ်။ဝင်းကိုစီဖုန်းခေါ်ပြီးကားမီးအောင်တွေ့ရတဲ့အကြောင်းပြောပါတယ်။ကားမီးအလေးနဲ့ကြီးကတဖြည်းဖြည်းမီးကက်လာတယ်။ကားဆက်တဲ့ကြားချင်းမှာတော့သူကားဆိုတော့ပို့ပြီးစိတ်ကြလက်ကြဖြစ်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာဖြူဖြူကောင်ကြီးဟာပြက်ကနေပျောက်ခွေသွားတယ်။တေးကောင်ကြီးမရှိရနဲ့နန်ဟောင်းနေတဲ့လူသေးကောင်ပုံနဲ့ကြီးလေမနန်တော့တာတတိပြူမိလိုက်ပါလေဇေယျအနေကားရောက်လာနဲ့သူတို့ငါးယောက်စလုံးလူလုံးထွက်ပြလာရင်ကားဘုတ်ကဝင်းကိုဦးဆောင်ပြီးဒုတ်တွေကိုစီကင်ထားတဲ့လူ၁၀ယောက်လောက်ဆင်းလာခဲ့ပါတယ်လက်နေဓမီတွေလည်းကိုစီကုံကကင်ဆောင်ထားကြတယ်လူအုပ်စုအင်အားနဲ့ဓမီတွေထိုးပြီးရှောက်ကြည့်ကြတယ်ဟာဆရာတို့ကတကယ်နေရာကိုရောက်နေတာပဲဗျဝင်းကိုအတန်းကြောင့်ဓမီတို့တိုင်းနေရာကိုလမ်းကြည့်လိုက်တယ်မောင်မောင်ဟာကနေပြစ်သွားတယ်ခေါင်းနှပန်းကြည့်ပြီးစပင်းနေထောင်ထသွားတယ်ကြက်သိမ်းမွေးနေနေလဲတပြေးပြေးထသွားခဲ့ပါတယ်သူတို့ရောက်နေရာကတင်းဆိုင်ကုန်းကြီးဖြစ်နေပါတယ်စောစောတုန်းကခြုံပုံမင်းမဲလို့ထင်နေတဲ့အရာတွေကလူတွေအလောင်းတွေမြုပ်တဲ့တချို့ရအုပ်ကူတွေမြေပုံတွေဖြစ်နေပါတယ်တညာလုံးသူတို့ရောက်ရှိနေတယ်ဇေယျကြီးကလည်းအာသူကတရားနာရဇေယျကြီးဆိုတာတီးလိုက်ကြရတယ်ဒီတော့မှသူတို့ကို၆လက်နေတဲ့တေးမသူတို့ရောက်ရှိနေတာကိုမလိုလားတဲ့တင်းကျိုင်ဇေယျကတေးမတကောင်ပဲလို့တွေးမိလိုက်ကြပါတယ်ဆိုင်ကယ်တွေကိုကားပေါ်တင်ပြီးသူတို့ပြန်လာခဲ့ကြတယ်ကောင်မလေးတွေကိုပြန်ပို့ပေးလိုက်တယ်စောစောတုန်းကထိတ်နေစရာကောင်းတဲ့အခြေအနေပြအခုတော့ကြက်ပြောက်ငက်ပြောက်ပျောက်ခွေကုန်ကြပါပြီအကြောက်တရားတွေကလည်းသူတို့ရင်ထဲမှာတစိုးတစိမြမရှိတော့ပါဘူး။ဒါပေမဲ့2015 February 14ရက်ချစ်သူများညမှာအလဲလိုရင်ကြုံတွေ့ခဲ့ရတဲ့ခြောက်ရှားစရာအဖြစ်အပျက်တစ်ခုကိုတော့မောင်မောင်ရောသူရိအောင်ရောမိမိရောသူ့ငယ်ချင်းမလေးနှစ်ယောက်ရောဘယ်တော့မှမေ့နိုင်လိမ့်မယ်မဟုတ်တော့ပါဘူး။ဟုတ်ကဲ့ပါခင်ဗျာ။ဒီဆက်လန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါ